ချန်ပီယံပေါ့တပွဲချင်းကိုအကောင်းဆုံးကြိုးစားသွားမှာပါပြီးတော့ဟိုအောင်ဆန်းတိုင်းကရှုပ်ထွက်ကိုကျုံအောင်ဆန်းတိုင်းဖြစ်တဲ့အတွက်အမြဲတမ်းသူ့ရဲ့လက်ပေါ့နော်ဒီဟာရှုပ်ထွက်ပြန်ဖို့ဖြစ်တဲ့အတွက်အမှတ်ပြီးပွဲနဲ့မတူပါဘူးတပွဲချင်းကြိုးစားတော့မှာအရင်ရေးကြည့်ပါလားပြီးတော့ဒီဘိုးကျုံအောင်ဆန်းတိုင်းကိုလည်းကျွန်တော်ကြားကြင်ပါလား